တော့တော့မီးမရှိတော့တရက်ကလုံးမှမီးလာတယ်ကျွန်တော်အိမ်မှာမီးလာလောဆက်ပေါ်ပန်းလေးနဲ့ပဲအမေးသုံးထားတာပေါ့အဲတရက်ကလုံးကတော့မီးရှိတယ်ချက်လိုက်ပါကွာမင်းရလဲချက်လိုက်အေးတိုင်းမှုတွေကတော့ကျွန်တော်ညီကောင်မဟိုပါပေါ့16ရောက်ထဲမှာမှကျွန်တော်အငယ်ဆုံးဆိုတော့ဟိုအိမ်မှာကျွန်တော်ကစိုးတော့အကူကဘာလုပ်လဲဆိုတော့တက်ကနေပြီးတော့ခွင့်ပြန်လာတယ်ခွင့်ပြန်လာပြီးတော့စတဲ့ကိုထည့်လိုက်တာအဲရိုက်နှက်ပြီးတော့ပေါ့ရိုက်နှက်ပြီးတော့စတဲ့ထည့်လိုက်တာအဲကျွန်တော်စစ်တပ်တဲ့ဝင်တာအသက်22နှစ်အဲ2000 3လပိုင်း23ရက်နေ့ရကျွန်တော်ဆေးအောင်လဲဟိုကတော့စူတော်ရစ်တရန်ကုန်ဟိုပါတော့မင်္ဂလာတော်ပေါ့အဲ့ဒီမှာကျွန်တော်စတင်ပြီးတော့ဟိုစစ်သားအဖြစ်ကိုစရောက်ခဲ့တယ်ပေါ့အဲကျွန်တော်ယူတဲ့မိန်းမကအစအဲမွတ်စလင်မျိုးသမီးမို့လို့ဆိုပြီးတော့အဲအဲ့ဒီအပြစ်နဲ့အချုပ်ထဲဝင်အချုပ်ထဲဝင်ပြီးတော့အဲချုပ်ထဲကနေပြီးတော့ပြင်စင်ချင်းတရက်ပေးပြီးတော့မှတခါနောက်နေ့မနက်အစောကြီးပဲအဲကျွန်တော်ရှေ့တန်းသွားလိုက်ရတယ်အနန်းဝင်းစစ်စင်ရေဆိုတာသွားလိုက်ရတယ်ဟိုညီမကိုပိုင်နံပါတ်တောင်းမှု38611ဒုတက်ချက်အောင်ရဇနီတော့ချွတ်ချွတ်မြစ်ပါရှင့်ညီမတို့နေခဲ့တဲ့တက်ရင်ကတော့အမှတ်9ကလေးစစ်မြစ်ပြင်အင်ဂျင်နီယာတက်ရင်မူးတုံတက်နေပါရှင့်ဟိုညီမအခုပြောချင်တဲ့အကြောင်းရဘာသာကြားတွေကိုဖိနှိပ်တာပေါ့နော်ညီမမွတ်စလင်အမျိုးသမီးပါနော်ညီမအမျိုးသားတော့ဗုဒ္ဓဘာသာပေါ့ညီမနဲ့သူနဲ့အကြောင်းတိုက်ဆိုင်ပြီးတော့အိမ်အောင်ကြခဲ့တယ်အိမ်အောင်ကြပြီးတော့ညီမဒီတက်ထဲမှာလိုက်နေရတာပေါ့ယောက်ျားနဲ့မခွဲနေနိုင်တော့တက်ထဲမှာလိုက်နေလိုက်နေတာနေပြီးတော့စတော့တာပဲအဲ့ဒီမှာသူတို့ဘက်ကနေနှိမ်ခဲ့တဲ့ဇက်လန်လေးอ่ะအဲ့လောက်ပါရှိမဆောင်းရွက်ကယူနေဘူးဒီကပေါ့ဘာဖြစ်လို့လဲဘုန်းကြီးချောင်းထားယူပေးလိုက်ဟမ်ခမင်းစားပါဆိုပါဆိုတော့ပီစလာဝါလာဝါရောကတိလာအစ်တုံးစားရတာစားဟာအစ်တုံးစားရတာစားအတုံးအလေးလူရဆရာကြီးကမေဒီစနေလိုက်ပါလေအဲ့လဟပီယံအယူဝမ်ဘီယပလမ်လေးတော့ဒီအစ္စလမ်ဘာသာဝင်အမျိုးသမီးကိုကျွန်တော်ယူလိုက်တဲ့အတွက်ဘာဖြစ်လာလဲဆိုတော့နောက်ဆက်တွဲအကျိုးတွေကဘာဖြစ်လာလဲဆိုတော့အခုကျွန်တော်နာမည်ဆိုရင်အော်အော်အဲလမ်းတွေ့ရအပေါင်းဖော်တွေဆရာကြီးတွေအရာရှိကြီးငယ်တွေခေါ်လို့ရှိရင်အောင်အောင်လို့တော့မခေါ်တော့အဲကလမလင်ဟဲ့ကလာအဲကျွန်တော်နာမည်ချက်ချင်းအော်တိုပြောင်းလိုက်တာသူတို့ကသူတို့ပြောင်းလိုက်တာအမေပေးခဲ့တာကျွန်တော်နာမည်ပေးကမွန်းတက်နဲ့လုပ်ခဲ့တာအောင်အောင်နာမည်အောင်အောင်ဒါပေမဲ့သူတို့ကမဟုတ်ဘူးအဲကလမကိုယူတော့အဲကလမလင်ခေါ်တာတို့နောက်ဟဲ့ကလာလို့ခေါ်တာတို့အဲအတူတူဘက်ကတော့ဘယ်လိုပြောမလဲခွဲကြတာခွဲကြတာလိုင်းငန်းအခန်းတိုင်းအခန်းတိုင်းကိုမယူမနေရပေါ့မယူမနေရအဲဟိုစင်းလာကောက်တယ်ဥပအဲဟိုပါပေါ့အော်အော်ချိုချိုမြင့်အဲကြက်တကောချခဲ့လိုက်ကျွန်တော်တို့ကပြောပြမှုကျွန်တော်တို့မယူလို့မရဘူးလားကျွန်တော်တို့ကကြောက်မိမစားတာမဟုတ်ဘူးကျွန်တော်တို့ကပြောပြတယ်စားလားမစားလားမင်းတို့အလုပ်မင်းတို့တမိုင်းငါတို့ကရောင်းပေးရမှာငါတို့တမိုင်းအသေးအသေးအင်းကြက်အသေးကိုလာပို့တာလေကြက်အသေးသားလေကြက်အသေးသားကျွန်တော်အမျိုးသမီးမစားဘူးကျွန်တော်အမျိုးသမီးကမွတ်စလင်ဆိုတော့မစားတဲ့အခါကျတော့သူ့အတွက်အခက်တွေ့တယ်ဟဲ့အဲ့ကြက်ကိုအဲ့ကြက်အသေးကိုယူတမယောက်ကျွန်တော်ကအလကားတော့ကြည့်ရတယ်ရေရှည်ကြတော့ကဲတလောက်နှစ်ခါသုံးခါလောက်လာပြစ်ပြီးလာရောင်းပြီဆိုတော့ဒါကျွန်တော်တို့ကလာစားကြီးအများကြီးခိုက်သွားပြီ2019ကဒါတော့သင်္ကန်းကြီးနောင်ပြူရမှာဒါကျွန်တော်ရိုက်ခဲ့တဲ့ဓာတ်ပုံလေးမှတ်တရပုံလေးပေါ့ဒါလေးကတော်တော်ကြာပြီဒါလေးကအဲသူ့ထက်ကြာတာဒါသူ့ထက်ကြာတာဒေဥစာဒီကျွန်တော်တို့ရွှေချင်းကြောက်ကြီးကိုဟိုက2015တက်တဲ့အချိန်အနမ်းဝဲပေါ့သူခရီးထွက်သွားတာ
ခရီးထွက်သွားညီမတို့6လ8လလာခွဲလိုက်ရတာခွဲလိုက်ရတဲ့ခါကျညီမတို့တို့အိမ်ပြန်နေဖို့တရင်မှုကတော့မှညီမခွင့်သွားတောင်းတာခွင့်သွားတောင်းတဲ့ခါကျတော့တို့ကခွင့်မပြူသူတို့ကရဲမေတယောက်တိုးပြီဆိုလို့ရှိကျွန်တယောက်တိုးသလိုပဲအဲဘာပေါ့ဒါတင်းနေလူဘားလိုက်ပေါ့တင်းနေအိတ်ဆောင်တင်းနေသားအိတ်ဆောင်ဒါကျွန်တော်တက်တာဒါကျွန်တော်အိရပဲအဲတက်ကတကြံပဲအဲတက်ကတကြံပဲဒီဥစ္စာကအဲဒီမှာဒီမှာဒီမှာအော်2018 daily နဲ့ဘော2009မှာညီမတို့အိမ်လောင်စကြတာပေါ့အိမ်လောင်စကြပြီးတော့ညီမယောက်ျားတပတ်ပဲညီမတို့ရှိသေးတယ်ညီမယောက်ျားတို့တို့ခရီးထည့်လာတာမွတ်စလင်ကိုယူလိုက်လို့အဲ့ဒါအနန်းငွေဆစ်ဆင်ကြီးမမှန်ရရပဲပေါ့အဲ့တော့အဲ့ဒီစားရကိုရလေးတက်ရင်မှာပဲညီမတို့အဲ့ဒီမှာပဲဒါညီမတို့မွေးမိခင်တက်ရင်ပဲညီမယောက်ျားအဲ့ဒီမှာပဲတာဝန်ထမ်းဆောင်ခဲ့တာအခုချိန်အထိဒီစီဒီယာမလုပ်ခင်အထိပေါ့အဖေညီမတော့တွေ့တော့ခုမှ line ပေါ်မှာဟိုတွေ့တော့နေလဲပြန်နေရောဒီလောက်ဘူးဖွဲ့ကိုပြောလိုက်တာခုမှတော့တောင်ထုတ်ခင်ဝင်စစ်စီလားဖိပါတာပြည့်ပြီစောင်းဆက်မစားနေနေဟုတ်ကြာတော့စောင်းတက်ပြီးရတာကြွပြောတာကကျောင်းမျိုးပြီးမူဆလင်ဖျားမရှိကိုခိုင်းပါနဲ့ကျွန်တော်အကုန်လုံးမြေတားရက်ခံတယ်လိုက်တောင်းပါနဲ့လိုက်ပြောတယ်ဟောသူတို့ကဘလို့အယူဆွဲလာတော့မပြောမတတ်ဘူးပေါ့အသူတို့ပဲငါတို့ကိုယ်တွေလုံးမှဒီအလုံးကြီးဖျက်မြောက်သွားမဲ့ပုံစံကြီးအကျွန်တော်မိန်းမဖျားရှိခိုးမှအဲဒါကြီးကဟိုဒီဖျားကြီးကကြွလာမဲ့သဘောမျိုးဖြစ်နေဖျားငါအဲ့လိုမျိုးဖြစ်နေကျွန်တော်โอ้อมโยธมิยะดิพยาบาลแลมาเอ้อดิพยาศิญญาโหอศีปี่ตั้วมาปုံสันမျိုးนี้บ่ไอ้หลูမျိုးนี้โหลผิดနေတယ်သူတို့อ่ะโหမလာဘူးพยาษาတွေပဲမလာတာတော့ပါတော့ဆိုရင်အဲอมโยธมิတွေကိုအပြစ်ပေးတာจ้านတယ်อมโยธมิကိုအပြစ်ပေးတာจ้านတယ်ကျွန်တော်မပေါက်နိုင်ဘူးမိသား100ဆိုတာမိသား100ဆိုတာပေ300ရှိမီတာ100ဆိုတာပေ300ရှိတယ်ဒီဘက်ထိတ်ကနေပြီးတော့ဟိုဘက်ထိတ်ထိကိုမျက်ပေါက်ခိုင်းတာအဆင်မပြေဘူးလေအမျိုးမီးတယောက်တည်းဘလို့လို့အဆင်ပြေမှာလဲကြပါလားဟုတ်ပြီပေါက်ခိုင်းလဲပေါက်ခိုင်းလိုက်ဘေးကနေဟိုလက်ပိုက်ပြီးကြည်နေတာတို့ဘာတို့ကြတော့ဒါနှိမ့်တာဒါနှိမ့်တာငါနှိမ့်တဲ့အပိုင်းကိုပါသွားပြီဟလာအမေသူအပြစ်လဲပေးသေးတယ်ဒါပေမဲ့ကျွန်တော်အမျိုးသမီးကိုလှောင်တဲ့ပုံစံမျိုးနဲ့ဟိုဘေးကနေပြီးတော့လက်ပိုက်ပြီးကြည်တာတို့ဘာတို့ကြတော့အဆင်မပြေဘူးလူဆိုတာကအသက်ထက်အချက်ကိုတန်ဖိုးထားကြမှာဒါကျွန်တော်လည်းအဲ့လိုပဲအသက်ကဒီလောက်မဟုတ်အချက်ဆိုတာကအလွန်မတရားမှဟိုဖြစ်တယ်တန်ဖိုးထားရတယ်အဲအဲ့ဒါကိုဂျီမီသားစုကိုပဲတဘောကတော့ပြောရမယ်ဆိုရင်တော့အရှက်ရသိခြင်းတယ်ညီမမွတ်စလင်မျိုးသမီးဖြစ်တဲ့တယောက်အနေနဲ့ညီမဒီဖျားစင်နေပါတင်မှုကြတော့နည်းနည်းဆွန့်အားရပါတော့ညီမတွေ့ဝေတာပေါ့အဲ့ဒါကိုအိမ်မှာလာပြီးတော့၃-၄ယောက်လောက်လူကြီးကတော်တွေကလာပြီးလာတောင်းကြတယ်ညာစစ်တောင်းယူထားတယ်ဖျားစင်ကတင်ရမှာပေါ့လေတင်လို့ရမလားယောက်ျားခီးထွက်တော့ပါတယ်ညာတယ်ညီမအောင်လာပြီးတော့အောက်လုံးလာပြီးရန်လာတွေ့ညီမအသက်14နှစ်ပဲရှိသေးတယ်အရင်လည်းငယ်တယ်ညီမကြောက်တာပေါ့နော်သူတို့အဲ့လိုတွေလာပြောတာအော်ဟုတ်တမီးနားမလဲလို့ပါသူတို့ရှင်းပြပြီးတော့ပတ်စံဘလောက်မှကုန်တော့မဟုတ်လို့ဖျားစင်တက်လောက်အောင်ပါဘာဖြစ်တယ်ညာဖြစ်တယ်ညီမမသိနားမလဲဖျားစင်ညီမတင်ခဲ့ရဗုဒ္ဓဘာသာနဲ့ပတ်သက်တဲ့ဘာသာရေးပွဲတွေမှာသူတို့တွေအရန်ကိုအထွတ်မြတ်ထားပြီးလုပ်ပြတတ်တယ်ပေါ့နော်ဖျားတွေတဲပြတယ်ကြောင်းတွေစောက်ပြတယ်ဒါပွဲလမ်းသဘင်တွေရှိတယ်အလှူတန်းတွေလုပ်ပြတယ်ပေါ့နော်အရန်ကိုသူတို့ကဒီဘာသာရေးမှာအရန်လိုက်စားတဲ့ကောင်တွေလိုမျိုးဒါဟန်ပြလုပ်ပြရရှိတယ်ဒါပေမဲ့အဲ့ကောင်တွေကပဲဒါဗုဒ္ဓဘာသာအတန်ကားတော်တွေတတ်လာအဲ့ကောင်နေရပဲအဲ့ဖုန်းကြီးတွေလူဝစ်လဲပြီးတော့လူမြင်ကွင်းမှာရိုက်နှက်တယ်အဲတရွတ်တိုက်ဆွဲခေါ်သွားတယ်ဒါအသက်တည်ဆုံးသည်သည်နှိမ့်ဆက်ပြီးတော့တက်ဖြတ်ဖြစ်တာရှိတယ်ပေါ့နော်အဲ့တော့ဆိုလိုချင်တာဘာသာရေးဆိုတာသူတို့အတွက်ကအကြောင်းပြချက်တစ်ခုပဲဘာသာရေးကိုသူတို့ကခူတုံးလှုပ်ပြီးတော့သူတို့ကိုကြိုးအတွက်အမြဲတမ်းအသုံးချတယ်ပေါ့နော်သူတို့တွေတကယ်ကိုသူတို့ရဲ့ဟိုဂုံပုတ်တွေအရန်တက်ချင်တဲ့အခါမှာဒီဘာသာရေးကိုအကြောင်းပြပြီးသူတို့ဘယ်လောက်လှုပ်တယ်ဆိုတာကိုပြတယ်ပေါ့နော်အဲ့အဲ့လိုပဲသူတို့ကိုကြိုးစည်းဝါထိခိုက်တော့မယ်လို့ယူဆတဲ့အခါကျရင်ဘယ်ဘာသာအောင်မဆိုခုနလိုတပ်လိုက်ဖို့လည်းဝင်မလေးဘူးပေါ့နော်ဒါကျွန်တော်ရှေ့မှာဒါရွှေဝါကြောင့်ရေးခင်းနေပါလိမ့်မှာကြည့်ရင်သိနိုင်တယ်ပေါ့နော်ခုလက်ရှိထိလည်း
ညဘာသာအကုန်လုံးအပေါ်မှာသူတို့ကဖိနှိပ်နေတော့မယ်အဲဆိုတာစစ်တပ်ထဲမှာရှိတဲ့ဗုဒ္ဓဘာသာဆိုတာလည်းအတူရောက်မယ်လူမျိုးကြီးလူမျိုးကြီးကတအားခွဲခြားထားတယ်အဲခုနခွဲခြားမှုတွေကတော့မကုံဘူးပေါ့ပြောရင်ပြောရင်မကုံပြောရင်မကုံဘယ်တင်းကြီးခိုင်းတယ်လဲအာဝါရတခါ EOD မှာEOD မှာတွဲနေတဲ့ပုံဒီပုံကဒါလည်းဒါကဒါအတုံးကလည်းနဲ့အတုံးကပုံအဲခလေးတွေဆိုလည်းအဲ့လိုပဲဟိုသူတို့တွေမတန်းတဲ့စီနဲ့အဲချက်ထားပြုတ်ထားတာတွေအဲကြော်ထားလော်ထားတာတွေအဲအဲ့ဒီဟာတွေနဲ့ခလေးတို့ကျွေးလိုက်တယ်ခလေးတွေကတော့မသိချအောင်ဒါမှခလေးကတော့ခလေးလေးယောက်ပဲလေမုတ်တွေစားမှာပဲအဲမတန်းတဲ့စီတော့ဥပ္ပိုလ်ဆိုကြပါသူဝက်စီတွေပါလေအဲဝက်တချို့သူဟိုဝက်သားကိုချက်လိုက်တယ်လားအဝတာခေါက်ဆွဲကြော်တဲ့ဟိုဝက်စီတွေပါပါတယ်သိတာပဲလေခေါက်ဆွဲကြော်တဲ့မှာဝတာတွေပါလေပါတာပဲเนาะအဲ့ဒါလေသူတို့သိတယ်အဲကျွန်တော်မိသားစုကဝတာဟင်းဝက်မစားမှန်းလဲသူတို့သိတယ်အဲသိသိနေဟိုတကူတကခေါ်ကြွေးတာတကူတကခေါ်ကြွေးတာခေါ်တော့ကလမကျွေးတော့ဝတာဒါကသူတို့ဘလို့စိတ်နဲ့ခေါ်ကြွေးတာလဲခေါ်တော့ကလည်းမကျွေးတော့ဝတာဒါအဆင်မပြေဘူးဒါဒီပုံစံအဆင်မပြေဘူးကျွေးပြီးတော့မှအဲကျမတို့ဒီကလေးကိုပေါ့နော်ဟိုအကြီးမကြီးကိုအလက်မနဲ့အငယ်မဟုတ်ခောက်သွဲကြော်တယ်မှာဝတာပါသွားတယ်မေ့သွားတယ်ကျွေးရှင်ဆိုလောသွားတယ်ဆိုကျွန်တော်တို့ကဘာလို့လို့လောရမှာမသိတော့ဘာလို့ရမှာမသိတော့သူတို့ဘက်ကအနေနဲ့ဘလို့ဖြစ်စေချင်တာလဲဆိုတော့မွတ်စလင်အမျိုးသမီးတယောက်ကလုံးဝဗုဒ္ဓဘာသာတွေကိုဝင်လိုက်တာကိုသူတို့လိုချင်တာငမင်းဝေးလျှော်မယ်ဆိုတခါတည်းလျှော်လာဒီမှာဆက်ပိုင်းနေတယ်ဘာဘာဒီဘက်ပေါ်ဝါလေးချုံလာဘင်းပေါ်ဝါလေးချုံဘင်းပေါ်ဝါလေးချုံနေအဲ့ဒီကယောက်ျားကတော့ညီမမွတ်စလင်လိုနေမှဆိုယောက်ျားကလက်ခံတာသူတို့လက်မခံဘူးတားသမီးတွေကအစားသူတို့ဓမ္မစကူးတို့ဘာတို့တက်ဆိုတာဒါညီမတို့နဲ့တဟဆာတာမတည့်ဘူးသူတို့ဖြစ်ချင်တဲ့အတိုင်းသူတို့လိုက်လို့လို့မြောင်ကျောင်းနေပါတက်တယ်ဆိုလို့ရှိရင်ညီမပြောပြတာမွတ်စလင်တွေဆိုပြီးလက်ပိုက်ထားရတယ်ညီမတို့ကျောင်းတက်တော့ဒီတိုင်းပဲညီမတားသမီးတွေအမေလိုက်ကျောင်းမတွေလက်အုပ်ချပြီးရှစ်ခိုးခိုင်းတဲ့အမေတဲ့ဒါညီမတို့ဒါနှိမ်တာပေါ့တက်တဲ့မှာတာသမီးတွေအကုန်လုံးထားလာဆိုတော့ညီမတယောက်ပဲမွတ်စလင်တာသမီးဖြစ်နေတဲ့အတွက်နှိမ့်တာတာသမီးတွေအစားအနှိမ်ခံရတာဒါကြောင့်မလို့ညီမအဲ့စစ်တပ်ယူအကျန်းညီမတော်တော်မုန်းတာစစ်တပ်ဒီကြီးထဲမှာရှိနေတဲ့လူတွေအကုန်လုံးကအချစ်မကောင်းခလေး22ရက်ပဲရနေတယ်အအောင်နဲ့မစ်စစ်စီထွက်ရမယ်တဲ့အာဘိုးကြီးတဲ့ကျွန်တော်မိမမီးဖွားရတာ22ရက်ပဲရသေးတယ်ပေါ့အဲ့ဒါတော့လေမင်းတမိုင်းလေမင်းတို့မိသားစုကိစ္စတဲ့လူတွေကမရှိတော့ဘူးတဲ့ပြေးတဲ့လူကပြေးသေးတဲ့လူကသေးမရှိမင်းတို့ပဲရှိတော့တာတဲ့အဲ့တော့မင်းတို့ပဲရှိတော့တဲ့အတွက်မင်းထွက်ရမယ်တဲ့ဘာညမယောက်ျားဆက်ဆင်ထွက်သွားတယ်နေတာအဲ့လိုကြိမ်းသွားတယ်နေဒီမှာနေဖို့မစင်စားနဲ့တဲ့ငါထွက်ပြေးမှနော်တဲ့ညီမလည်းငိုပြီးကြံခဲ့တာအဒီရနဲ့စပြီးညီမယောက်ျားညီနောင်မှာရှေတန်းဒီညီနောင်ဆစ်စင်ကြီးမှာသူလုံးပန်းခဲ့တယ်လုံးပန်းခဲ့တယ်ညီမကလည်းအနောက်ကနေပြီးတော့တိုက်တွန်းတယ်ဘာဖြစ်လို့တိုက်တွန်းလဲဆိုတော့ရည်ရချက်ကတော့ညီမစစ်တပ်ကိုပုံကန့်ချင်တာမုန်းလို့အဲ့တော့ညီမယောက်ျားညီမဖုံးဆက်တယ်အသေးမခံနဲ့နော်ဘလို့လွတ်အောင်လုပ်မလဲအဲ့ဒါပဲစဉ်းစားမလေးအစားကခုဆိုလို့ရှိရင်ပါသမီးတွေလည်းဘာသာရေးကိစ္စကိုလုံးဝကောက်ကောက်မွမွလုပ်လို့ရပါတယ်။အခုတာသမီး RB ကြောင်းထားတယ်။အခုညီမဆိုလို့ရှိရင်အခုနောက်ဆိုလို့ရှိရင်အဆင်ပြေသွားပြီးအေးအေးဆေးဆေးနေလို့ရပြီဆိုလို့ရှိရင်ကို့ဘာသာရေးတော့ညီမနှစ်နှစ်ချက်ချက်လုပ်ပြီးတော့လုပ်ပိုင်권ရှိသွားပြီ။ဘဘူးအမကြောက်စရာလည်းမလိုတော့ဘူး။ဘလို့ဘဝပဲရောက်နေနေ။တို့လက်ကလွတ်မြောက်တဲ့အတွက်ညီမတို့ချိန်နေတာ။